original CapCut application and wannabe. Wannabe is original from our zone, new project, plus I need a wannabe. We be a kajang, channel bono. Qua dima double method if you waited a yare bono, channel dima double line, look up it on a pit bono. The double line, look up it on a pit bari, channel double, leave on our chapel, conabono, you climb a bono. Solo yabi, channel at native. As we enjoy dilemma, double yabi. Qua queer video lady who waited and pound with all. I did look in a quad video lady tree bono, a general demand, a bony tree may, separate look your pet air pine to do it. So, what do you got? General, the young video to bone my life, the young video to bone my life, the young video to bone my life. Qua she by my, DVU, Dinano by Lugin as well, the few Daniel Dinano this way like it, Pierre Haja, now by Molugin, so in, the only learned set out, separate quay, Pinto no Gaia Lego, then it help you to deal like Alumu Yarabona. Video is in LMU, Collusion Apio, where you, Collusion Apio, Limit Pialu Yarab. So, at the Mazola di Lobona, Qua, TV Lusole, TV Ua, Comajadia Pine de Chile, Comajadia Pine de Tabor, She Bine, now buying Lugin, Levime Lugin. As when General She Bine Piame, B, now buying a Comlugin Apine de Less a Billum, and all, She and Nago, Pialime. She and Nago, Lenin Tavido, General Dima, Tali Nilabiso. ရှင်းနေအောင်ပြတ်သွားမယ်အလေးပဲကျန်တော့မယ်အဲ့အလေးမျိုးပုံစံလေးတွေပေါ့နော်အဓိကအဲ့လိုမျိုးပုံစံလေးတွေပြပြပေးမှာဖြစ်ပါတယ်ဆိုတော့ဒီကောင်ကျတော့ဓာတ်ပုံဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီမှာသူက ဆက်ပလေးလောက်ရှာမလို့ဘောနော်အတူရှောဒီကနေပြီးလုံလို့ရတယ်ကျွန်တော်ဗီဒီယိုမှာအဲ့ဒီမဲ့သူတွေအတွက်ပြပြပေးတာဖြစ်ပါတယ်ဘောနော်ဆိုတော့အဆိုရင်ကျွန်တော်ဒီမှာဓာတ်ပုံလေးတွေတော့ရပြီဆိုတော့ကျွန်တော်တချင်းတည်းမယ်ဆိုတော့ဒီမှာ audio ဆိုတဲ့ account လေးတွေ့လိမ့်မယ် audio လေးတွေမှာဒီကောင်းတဲ့အကုန်လုံးပါတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီမှာဆောင်းနေတို့ချက်ဝင်လိုက်ပြီခဏပြီဆိုရင်ဒီအပေါ်မှာ ready made sound တွေတွေ့မယ်ကိုယ်မှာအကြေးကိုကဆောင်းနေမရှိဘူးဆိုရင်ဒီတည်းကဆောင်းနေတုံးလို့ရတယ်ပြီးရင်ဒီမှာပေါ့နော်ဒီမှာကျတော့ပထမဆုံးတွေ့ရတဲ့ကောင်တွေကပါလဲဆိုတော့ extra sound from video ဆိုတာကကိုယ်မှာ video ရရှိတယ်ဒါပေမဲ့အဲဆောင်းမရှိဘူးအဲ့လိုလူတွေအတွက်အဲ့ဒီပေါ့နော်အဲ့ဒီ ဒါတော့ကိုကြိုက်တဲ့တည်းရယူလို့ရတယ်ပေါ့နော်ဒီမှာဆိုရင်လည်း recommend ရှိတယ်ဒီမှာဆိုရင်လည်း favorite ကို favorite လောက်ထားတဲ့ sound လေးတွေဒီမှာရှိမှာပေါ့နော်ဆိုတော့ကျွန်တော်ကတော့ဒီနေ့ဒီမှာပေါ့နော် มาส่วนเองเราตะชิ้นอ่ะบลาวดิตัวเลยสอสลีสลีเวลาวดิตัวเลยปะเนาะอะเดี๋ยวจังมือเราดับปุ่นเนี่ยไม่หนีอยู่อะคาจังเราดับปุ่นนี้เนี่ยเปลี่ยนหนีไปได้มั้ยรู้หลอกอ่ะมั้ยปะเนาะถ้าจะเรานอกไปลงเลยได้ทีนี้อัดเทศให้เนี่ยเลยหลอกว่ารู้ได้ปะอธิกก็สร้างให้อันไทม์โหมดติมั้ยกูดับปุ่นเนี่ยเนเนเล็กกว่าเจ็ดเลยมั้ยติมั้ยส่วนเราอยากอยู่ปะเนาะสรุปอ่ะส่วนเราซะไปแล้วอัดเทศหลอกไปแล้วมั้ย ပထမဆုံးကျွန်တော်ရှေ့ဆုံးကတက်ပုံလေးပေါ့နော်ဟောကိုကအဲ့ဒီလုပ်မယ်ဆိုရင်ကိုတချင်းနဲ့လိုက်ဖက်တဲ့အဲ့ဒီပုံစံမျိုးလို့ကြည့်ပေါ့နော်ကျွန်တော်ဆိုရင်ဒီမှာတချင်းလေးကိုအရင်ဆုံးဖွင့်ပြပေးမယ် အာပထမအခုဆောင်ပါနော်ဒီဗီဒီယိုဒီမှာဒီတက်ပုံလေးကိုကျွန်တော်တစ်ချက်ဝင်လိုက်တယ်ပြီးတဲ့ခါကျရင်အနီမေးရှင်လေးကနေပြီးတော့စပြီးတော့လုပ်ပြမယ်အနီမေးရှင်းနဲ့တစ်ချက်ဝင်လိုက်ပြီဝင်ပြီးကျွန်တော်ဒီကွန်ပိုလေးကိုသုံးမယ်ပြီးရင်ကျွန်တော်ဒီကောင်လေးကြည့်လိုက်မယ်လေးမယ်လေးရောဒါတော့ကိုကြိုက်တဲ့ပုံစံလေးသုံးလိုက်ရပါနော်မယ်လေးရောဒါโอเคကျွန်တော်ဒီကောင်လေးသုံးလိုက်ပြီဖြစ်ပါတ
ကျွန်တော်ပြောင်းလိုက်တယ်ပြီးခါကျရင်သူ့အောက်မှာပေါ့နော်ဒီ style ဆိုတဲ့ကောင်လေးရှိတယ်style လေးဝင်လိုက်တယ်ပြီးခါကျရင်ကျွန်တော် 3D zone ဆိုတဲ့ကောင်လေးကိုနှိပ်မယ်ဒါဆိုရင်ကျွန်တော်နောက်ကပုံတွေကအကုန်လုံး 3D effect လေးတွေဝင်သွားမှာပေါ့နော်အကုန်လုံးတော့မဟုတ်ဘူးကျွန်တော်တပုံချင်းတွေလိုက်ထည့်ရမယ်ပေါ့
ဒီမှာဆိုလဲကျွန်တော်3ဇုံထပ်ဝင်ပေးမယ်အဲဆိုရင်ဂျန်နဝါရီတင်100%ပြီးသွားပြီဆိုရင်ရပြီပေါ့နော် Okay ဒီမှာဆိုလဲ 3 ဇုံထပ်ဝင်ပေးမယ် Okay ဒီညလေးကျတော့ကျွန်တော်တို့နောက်ပိုင်းလေးကျတော့ ထပ်ပြီးတော့ဘယ်လိုမျိုးထည့်လို့ရမလဲပုံစံလေးထက်ကြည့်မယ်ပေါ့နော်တချင်းနဲ့လိုက်တဲ့ပုံစံလောလောဆယ်ဒီကောင်လေးထည့်ပြီးပြီးပါပြီဆိုတော့ဒီကောင်လေးကိုနည်းနည်းလေးထပ်ပြီးကြည့်ကြအောင်အာဒီလိုပုံစံလေးတော့ဒီပုံစံလေးရပါပြီဆိုတော့ကျွန်တော်တို့ကဒီရှေ့က တက်ပုံလေးနဲ့တချင်းလေးနဲ့ကပ်အောင်ရှေ့ကောင်လေးကိုကျွန်တော်နည်းနည်းလေးစီပြန်ပြီးတော့ကလေးနဲ့ထောက်ပြီးတော့ကိုလိုသလောက်လေးပေါ့နော်စကန့်လေးအညီထားခြင်းလေဆိုလဲစကန့်အညီလေးမှတ်ပြီးတော့ကျွန်တော်တို့ဒီမှာပေါ့နော်သူက1x5ဖိုက်ဆိုတဲ့ကောင်လေးပေါ့တယ်1x5ဆိုလဲ1x5အဲအဲ့လိုမျိုးလေးပြန်ပြီးတော့ရှော့ပေးပေါ့နော်အဲဆိုရင်တော့ရှေ့ကောင်လေးနဲ့ကျွန်တော်တို့ဒီမှာဆိုရင်ပေါ့နော်နည်
ကျွန်တော်တို့ဒီကောင်လေးကိုတချင်းလေးနဲ့အညီကွက်တီလေးဒီလိုမျိုးလေးပြန်ထားလိုက်မယ်။โอเคအဲ့ဆိုရင်နောက်ကအပိုင်းလေးတွေလည်းကျွန်တော်တို့တက်ပုံလေးမှာအဖက်လေးတွေစပြီးတော့ထည့်တော့မှာဖြစ်ပါတယ်။ဆိုတော့ဒီကောင်လေးမထည့်ရသေးဘူးနော်။ Okay, now tap on my leg, and I'll 3D zone later. ဆုံးပုံလေးမှာကျွန်တော်တို့သူနဲ့မတူတဲ့ဘောနော်တခြားတစ်ခုထည့်ကြည့်မယ်ဒီလေးကဘောနော်ဒီ animation ကြီးက output ဆိုတာလေးထည့်ကြည့်မယ် okay အဆုံးရပြီကျွန်တော်တို့ Now, by my channel, go tell the yard, and I'll tell the yard. I'm gonna go on my loud swing, go get the little piano video, animation, animation, and tell the yard. Okay, as we channel, Yababi, Yababi, so the channel, Timavana, the sound, the binding, and now binding, and media channel, and media channel, the only name, being general, sublet, quame, being now got Maluria binding, which are delilum. Hello, where the market caps are signing your panic, and the channel, the only relentless town may be delilum. That's why. တချင်းရောတပုန်လေးရောကွက်တီဖြစ်သွားပြီဆိုတော့ကျွန်တော်တချင်းရဲ့အစားထွက်မှာကျွန်တော်သူ့ရဲ့အဝင်ကြီးရဲ့အရင်အတန်ရင်ကျဲပေါ့နော်ဆိုတော့အဲ့ဒီအပိုင်းကိုကျွန်တော်အတ်တက်လုပ်မယ်တစ်ချက်ဝင်လိုက်မယ်ဝင်ပြီးတဲ့ခါကျရင်ဒီမှာဖိတ်ဆိုတဲ့ကောင်လေးတွေ့လိမ့်မယ်ဖိတ်ဆိုတဲ့တစ်ချက်ဝင်မယ်ဒီဖိတ်ရင်ဂျူရီရှင်ရဲ့ဖိတ်ရောက်ဂျူရီရှင်ရဲ့ဘာလဲဆိုတော့ဖိတ
ပြီးတော့သူ့ရဲ့အထွက်လေးမှာလည်းအတန်လေးအဖြစ်ဖြစ်တင်းနဲ့ထွက်သွားအောင်ကျွန်တော်ဒီကောင်လေးနည်းနည်းလေးတင်ပြပါမယ်နော်ဒါကြတော့ကိုယ့်ရဲ့သရှင်ပုံမူတည်ပြီးတော့ကျွန်တော်တို့အသုံးလို့ရမယ်ကိုယ့်ရဲ့သရှင်လေးကိုအလဲပိုင်းလောက်ပဲလိုချင်တာမျိုးအဲ့လိုမျိုးတွေဆိုရင်အတန်လေးအရင်အကျယ်ကြီးနေစားတယ်ပေါ့နော်အဲ့ဒါကြတော့ကျွန်တော်သရှင်အတည်တဲ့အပိုင်းလေးပေါ့နော်ပင်ဒီ supply မှာလည်းအတိုင်းပဲကျွန်တော်သရှင်လေးကနေပြီးတော့ကိုယ့်မလိုချင်တဲ့အပိုင်းလေးလိုချင်တဲ့အပိုင်းလေးကိုဒီ supply နဲ့ခွဲထုတ်ပြီးတော့ကျွန်တော်တို့အဖြတ်တောက်လေးလုပ်လို့ရမယ် supply အပိုင်းလေးလည်းကျွန်တော်ပြောပြပါရစေတော့တည်တယ်မယ်ဒီ match up match up ကပါလဲဆိုတော့ကျွန်တော်ပြီးပေါ့နော်ဒီပြီးရတဲ့ဒါသရှင်ရဲ့အဥမာထားပါတော့ကျွန်တော်တို့ချို
ตับอ่ะเล่นเนี่ยถั่วได้ปုံมาเลนี่ปะเนาะอ่ะคราวမျိုးจังให้เราปี้ดิหมักกะดิอ่ะจังอ่ะคราวမျိုးเราจะมาปี้เลยดิปะเนาะตัวเนี่ยเพชรตรงอ่ะเป็นหน้ามา อันนี้เนี่ยอันนี้เนี่ยโหจเราเปลี่ยนไปเฉยเนี่ยคอปี้อ่ะจ้ะแล้วเราดิซาวด์ก็เปลี่ยนไปแล้วคอปี้อยู่ในคันမျိုးจ้ะให้เราคอปี้ตรงเนี่ยป่ะเนาะโอเคอ่ะส่วนเราจะดีนี้เพอร์เฟควิดีโอเล็กๆพอยาบาบิสรุปอีกครั้งนี้ก็เลยไล่ไปแล้วเราพิมพ์ลงไปป่ะเราอินซาแท็บไปป่ะเนาะอีกครั้งนี้เราอินซาเล็กๆลงขึ้นมาดิบามาเทคแคร์กันไม่ใช่กูเราจะมาตรงอ่ะนะประมาณอัฟเฟคคู่ตรงอ่ะนะมา 3D